အမေရင်းနှမလေးတွေနော်အေးအဲ့လိုမျိုးလေးပါလေစော့ကြပါချစ်စရာလေးတွေနော်ညီမရင်ဝတ်စားလေးတွေနဲ့ဘယ်လောက်ယဉ်ကျေးမှုရှိလဲနော်ကြည့်ရတော့စက်တိရှိတာနော်အဲ့လိုမျိုးဟိုအန်ဒီဒီထမိန်လဲကျွတ်ကြအောင်မယ်နော်ဒန်းလွဲနေတာဒါရိုးရဓလေ့နော်ဓလေ့အဲ့လိုဒန်းလွဲတာရှိရနော်ဒါရှမ်းတော့မဟုတ်နော်လီဆူးလေလားတရုတ်ဆက်တယ်နော်ဒန်းလွဲဝဲနော်ဒါဒန်းလွဲတာရိုးရဓလေ့ဒန်းလွဲတာပြုတ်လဲပြုတ်ကြအောင်မယ်နော်အตาလဲလောက်ကြပါဦး